ဒီတစ်ခေါက်ကျွန်တော်တို့ရဲ့သင်တန်းကောင်းစဉ်ကပါလေဘိုးလေးမှငါဘာလို့လဲဒီနေ့ဆာဆန်တော့လည်းအများကြီးပြောပြီးတော့ပြီသူများကတင့်ကိုဘသူလို့ပြောတယ်ဆိုတာလည်းအရေးမကြီးဘူးကိုဘသူလို့ထင်နေတယ်ဆိုတာလည်းအရေးမကြီးဘူးကျမ်းစာကသင်ရဘသူလဲဆိုတော့အဲ့ဒါဒီကိုယဉ်ကျေးတယ်အာမင်တမန်တရားကိုသိတဲ့ခါမှာတမန်တရားကသင်ကိုလွတ်ချင်းအပင်ပေးမှဖြစ်တယ်ဒီကနေ့အဲ့ဒီအရာတွေကကျွန်တော်ကဒီကနေ့ပရမချီကဖြောင်းမတော်သူလို့အမှတ်ချင်းခံတယ်နော်အဲ့ဒါအချင်းပြောမယ်ပြီးအမွေခံချင်းလဲကျွန်တော်ဆက်ပြောမှဖြစ်တယ်မဒီနေ့တော့ကျွန်တော်ဖြောင်းမတော်သူယောမဩဝါဒစာအခန်းကြီးလေးယောမဩဝါဒစာအခန်းကြီးလေးအခန်းငယ်တိတ်ကနေပြီးတော့ပုံကြည့်ရင်မှတ်ချင်တယ်ယောမအခန်းကြီးလေးအခန်းငယ်တိတ်ကနေပြီးတော့ပုံဖျက်အောင်သူတို့ဖြစ်ပြီးငါတို့အဘအပြန်ပြီးဇာတိပုဂတိအာကိဘယ်အကျိုးကိုရသည်အာပြန်ပြီးအချင်းအချင်းဖြောင်းမရာတို့ရောက်နေမှနေဝါတော်ဆရာအကြောင်းရှိဘုရားတခင်ရှိတော်၌သူတို့မဟုတ်ကျမ်းစာနဲ့အပေတို့လာသည်အာပြန်ပြီးဘုရားတခင်ကိုယုံကြည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင်းမချိတဲ့လို့မှတ်တော်သည်ဟုတ်ပြီအဲ့တော့ပဲဒီမှတ်ပါဆိုတော့ကျမ်းစာကဒီကနေ့ယေရှုကိုယုံကြည်တော်သူကိုအမှကျမ်းစာကဘယ်လိုပြောလဲဆိုတော့ဖြောင်းမတော်သူလို့ဆိုတာဖြစ်တယ်။သင်ကွာကိုဖြောင်းမတယ်လို့ခံစားရင်လည်းမခံစားရင်လည်းကျမ်းစာပြောတာကယေရှုကိုသင်ယုံကြည်တဲ့ဖြောင်းမတော်လို့ဖြစ်တယ်။ဟုတ်မှာလောကကလောကပြောတဲ့အရာကဖြောင်းမတော်သူဟုတ်မဟုတ်လောကကဘာကိုကြည့်လဲဆိုတော့အချင်းကိုကြည့်လောကဘာကိုကြည့်တာလဲဒီနေ့မနေ့ဆက်ဆံလို့တင်ပြီးသွားပြီဘာသာတွေအားလုံးကလုတ်ခိုင်းတယ်ကျင့်ခိုင်းတယ်ပေးခိုင်းတယ်လူတန်းခိုင်းတယ်ဒါပေမဲ့ကျွန်တော်လုံနိုင်လားလုံနိုင်ဆိုတော့ဖြောင်းမချီးရောက်ရတဲ့ဘာလို့ဆိုဖြောင်းမတော့သူဖြစ်ဖို့ရတဲ့လောကရဲ့စံချိန်ကဘာဆိုတော့သူ့ရဲ့အပြုတ်မှုသူ့ရဲ့အပြောဆိုသူ့ရဲ့သွားလာအနေထိုင်ကိုကြည့်ပြီးတော့သူတော်ကောင်းပုံနဲ့ထင်တယ်ဖြောင်းမမင်းထင်တယ်သွားတော့ကောင်းတယ်ဆိုတော့လောကတမချက်ကပါဆိုတော့အပြင်ပန်းတရံကိုကြည့်ပြီးတော့သူ့ရဲ့ပြောဆိုသူ့ရဲ့အပြုတ်မှုသွားလာခြင်းအားလုံးထုံးမယ်ဆိုရင်သူ့ရဲ့အကျင့်တရားကိုအခြေခံပြီးတော့လောကကဖြောင်းမတယ်မဖြောင်းမဘူးလို့လောကဆုံးတယ်ဒီကနေ့ကျွန်တော်တို့ရဲ့စံချိန်ခဏတော့စဉ်းစားကြည့်ပါတင်တော့ကိုယ့်အကိုတိုင်းလာတဲ့ခါမှာဘယ်စံချိန်နဲ့တိုင်းလာလဲအဲ့ဒီအချင်းအချင်းမဲလားအဆူတောင်းနိုင်တော့ဖြောင်းပါတယ်ဆူမတောင်းနိုင်တော့ဆရာရဲ့ဒီနေ့ခါတော့ဆူတောင်းပါတယ်ဒီချိန်မနေ့ကရထားတဲ့ချိန်သမင်းစားတဲ့ချိန်ပေါ့အချို့တွေကလည်းမတောင်းနိုင်ဘူးညအိမ်တရားဝင်ဆူတောင်းလိုက်တော့ပို့တော့အနည်းအတိုင်းပဲတော့ဒါမင်းအချို့ရရှိထားတဲ့ပို့တော့မှရှိထားတဲ့အတိုင်းပဲတော့ဒါမင်းလောကကချောင်းမတော်သူလို့လောကကတတ်မှတ်တဲ့ခါမှာအဲ့ဒီပုဂ္ဂိုလ်ရဲ့အချင်းအပြုတ်အမှုအပြောဆိုအနေထိုင်အဲ့ဒါအားလုံးကိုကြည့်ပြီးတော့ချောင်းမတော်သူသူတော်ကောင်းဖြစ်တယ်မဖြစ်ဘူးဆိုတော့လောကတတ်မှတ်ဒါပေမဲ့တမန်ကျမ်းစာကကျမ်းစာထဲမှာတော့ဘာဖြစ်လဲ ဘာ
ဘာဖြစ်လဲယုံကြည်ခြင်းအပြင်သင်ဟာဖြောင့်မတ်တော်သူကိုလောကမှာရှင်းတယ်ဖြစ်တယ်မယ်ဖြောင့်မတ်ခြင်းကိုသင်ကပိုင်ဆိုင်တယ်အဲဒါကျွန်တော်ယုံကြည်သူတွေကဒီမှာလမ်းတစ်ခုရှိတယ်အချင်းအပြင်သွားချင်တဲ့သူတွေကဘာသာတရားရဲ့အားလုံးကအချင်းနဲ့သွားတယ်သင်လောက်နိုင်ကိုင်နိုင်သွားနိုင်ပြောနိုင်ကောင်းကောင်းနေတယ်သင်ဟာဖြောင့်မတ်တော်သူဖြစ်တယ်အဲ့ဒါမှမျက်နှာရမယ်အဲ့ဒါမှပြန်ကောင်းလေးခံစားမယ်ဒါဘာသာကသင်ပေးတဲ့အရာဒါနဲ့နှုတ်ကပတ်တော်ကမှကျမ်းစာထဲမှာယုံကြည်ခြင်းအပြင်ကျွန်တော်ဟာဖြောင့်မတ်ခြင်းကိုပိုင်ဆိုင်လို့ဒီကနေ့စကလုံးတော်ကျွန်တော်ကောင်းကောင်းလေးသင်ပေးချင်တယ်ယုံကြည်ရဆိုသူ့ယုံလာတယ်ယေရှုယုံယုံကြည်တော်သူကိုဖြောင့်မတ်တော်ဖြောင့်မတ်တော်ကိုလို့အခုတော့ဖတ်တဲ့ကျမ်းစာထဲမှာပြန်ဖတ်မယ်နော်အခန်းငယ်3ထဲမှာယောမလေးအခန်းငယ်3ထဲမှာကျမ်းစာနဲ့ပေတော့လာသည်အာဗျာဒီဘုရားသခင်ကိုယုံကြည်ဖြစ်၍သူရဲ့ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကြောင့်ဘာဖြစ်လဲမှတ်တယ်ဒီစကားလုံးကတော့မှတ်တယ်တတ်မှတ်ထားတယ်ကျွန်တော်ကြွားလာတော့မဟုတ်ဘူးကျွန်တော်စေတန်းအောင်တော့အင်္ဂလိပ်စာမှတ်40ရတယ်ပြီးလူမျိုးရေးတွင်းဆိုတာရှိတယ်အဲ့ဒါလည်းအမှတ်40ရတယ်ကျန်တာတော့ဘုံဘုံကျွန်တော်စဉ်းစားကြည့်တယ်အမှတ်40ရတယ်ဆိုတော့ကျွန်တော်ရတာတော့40မဖြစ်နိုင်ဘူးအဲ့တော့အစိုးရကထပ်ဖြည့်ပေးလို့ moderation နဲ့ကျွန်တော်ကောင်းဖြစ်တယ်ဒါပေမဲ့လူတွေကျွန်တော်မေးတဲ့အခါမှာဆရာအောင်လားလို့မေးကျွန်တော်အမှတ်40ပဲရတယ်လို့အမှမပြောအောင်တယ်လို့ပဲကျွန်တော်ပြောဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုမြန်မာနိုင်ငံအစိုးရက10တန်းအောင်လက်မှတ်ကျွန်တော်ပေးထားတယ်10တန်းအောင်တော့ကိုလည်းကျွန်တော်ကိုပတ်မှတ်လိုက်အမှတ်40ရတာမရတာခင်ဗျားလည်းမဆိုင်ဘူးကျွန်တော်လည်းမဆိုင်ပြီးရင်ကျွန်တော်ကျန်တာကြောင့်ပြီးတဲ့ခါမှာကျွန်တော်အဝေးတင်သွားတဲ့တကယ်တော့အဝေးတင်တော့မှကျွန်တော်အနေကသူများတွေဆဲတဲ့ကျွန်တော်ဆဲတော့မတက်ဘူးတရက်နေပဲသွားတယ်ပြီး assignment တွေကျွန်တော်ပေါ်လိုက်တော့မလုပ်ဘူးအိမ်ကကျွန်တော်ညီတွေကိုအကုန်လုံးကျွန်တော်စေတနာအားနဲ့ကုန်ရေးခိုင်းသူတို့က assignment ကြီးပေးတယ်လေရေးတော့မတူဘူးတင်ပေးတယ်နောက်ဆုံးနေ့မှာအများဆိုကျွန်တော်ကသူများကိုနားလိုက်သေးတယ်ပိုက်ဆံနဲ့ပေးလို့ရရတော့ဒါပေမဲ့ကျွန်တော်3နှစ်ပြီးသွားတဲ့အခါမှာဆိုင်းဝဲနဲ့အောင်တယ်ဆိုတော့ကျွန်တော်ကိုမြန်မာနိုင်ငံအစိုးရကစိတ်ပညာဝိတ်ပေးတယ်။ပါမန် psychology ဝိရထားတာ။ဆရာအောင်မှ40ပဲလာမပြောနဲ့ကျွန်တော်ကိုဝိရထားတဲ့ပုံ။ကျွန်တော်အမှ40ပဲရအဝင်းနဲ့တက်နေတဲ့ချိန်မှာသူများရကိုညီနဲ့ assignment ပဲရေးရအခုကျွန်တော်အိမ်မှာကျွန်တော်ရမောင်းအိမ်မှာဓာတ်ပုံလေးရှိတယ်အခုစင်ကာပူမှာဆိုလည်းကျွန်တော်တင်ထားတယ်ကျွန်တော်ဝေးရထားတဲ့လက်မှတ်တွေရှိပါမောခချုပ်တဲ့လက်မှတ်ထိုးတာရအကုန်လုံးရှိတယ်ဘာဖြစ်လဲဆိုတော့မြန်မာနိုင်ငံအစိုးရကကျွန်တော်ကိုဝေးရထားတဲ့သူတက်နေလေအမှတ်ထားလို့ဖြစ်ဒီကနေ့ယုံကြည်သူတွေကိုမင်းနဲ့တရားဖြောင်းမတော်သူလားလို့မင်းမဖြစ်ရဲကြဘူးဘာဖြစ်လဲဆိုတော့မင်းရပဲအကျက်ခိုးတော့တယ်ဘုရားတော်ကပဲဆေဘုတ်ဘုတ်ချီထားတာခလိပြန်မဆက်သေးဘူးကျွန်တော်ရဲ့အပြုတ်မိုးတွေကိုကြီးတဲ့အခါမှာကျွန်တော်ရဲ့ကောင်းခြင်းမကောင်းခြင်းကြီးတဲ့အခါမှာဖြောင်းမတော်သူလို့ဝင်မခံရတော့
अच्छी आँखें चलो काम लो चोसा ना चलो को प्याम बादो तो ये प्याम का मतारा को खरीदो को योगी चिया ने तेरा प्याम बादो तो थे Amen अरा वो तीमा जाने तेहा बुजुले सोला तीमा प्याम बादो तो केरो तुई खोमा प्याम बादो तो क्या तेरा सगाब्यो मा प्याम बादो तो क्या तेरा नौशाना मा चिते हालेलुया यहाँ क्यों रहा है ये बच्चे को अब कुछ लोगों का सयारी तीन आदमी चीज़ खाया हुए लोग हैं बहुत देव तीनों का चलो कुछ चीज़ बहुत देव लेकिन इतना बार चांस आओ तीजा तीन प्रोटीन योंची है कामा अजान में तो माचे सुटाव नहीं है चीमाले चामा दो तुबे सुमटाव नहीं है चीमाले चामा दो तुबे तो सिंगुने का अयाम को ले लाते जगह को मासूम ना वो सारा को अयाम को ले पुलिस वालों के को ले ini hayata tipi ne kama cholo luda ya ni ne ma cholo ko piyaka be ko ko cholo tingo se pyaw le chit neဒါနဲ့ကျွန်တော်အနေနဲ့လူတွေတတ်မှတ်ထားတဲ့အဖြစ်တွေကျိုးလွန်တဲ့ချိန်ရှိမလားမရှိဘူးလားကဲကဲဝစီကမနောကနဲ့ကျွန်တော်မမားတော့ဘူးလားမားတော့ကြိုင်စားတော့ဘုရားမားတော့ဒါနဲ့ကျွန်တော်ရဲ့ကောင်းခြင်းမကောင်းခြင်းအပေါ်မှာအဲ့ဒီဖြောင်းမခြင်းမမဟုတ်ဘူးကျွန်တော်ရဲ့ယုံကြည်ခြင်းအပေါ်မှာမဟုတ်ဘူးယေရှုကိုယုံကြည်သောကြောင့်ကျွန်တော်ကိုလေဖယားသခင်ကဖြောင်းမတော်သူလို့ပြောပါတယ်။တောင်းဒီယောမဩဝါဒစာခန်းကြီးလေးဖတ်တဲ့အခါမှာမတ်တယ်ဆိုတဲ့စကားလုံးခဏပြီးမှဖြစ်တယ်။ credited ဖယားကပြင်ကိုတတ်မှတ်လိုက်တာဖြစ်တယ်။ဆိုတော့ဖြောင်းမတယ်ဆိုတာကကိုကောင်းတာမကောင်းတာနဲ့မဆိုင်ဘူး။တတ်မှတ်တဲ့ဖယားနဲ့ဆိုင်တာဖြစ်တယ်။ Amen Okay, Eddie. Intro ni ni, apa sah boleh? Ayah. Aku nak jawab pada ada. Jawab akan jadi, akan yang tiga ni kongsi. Aku ro, akan yang nasi lego ayah. Akan yang nasi lego ayah. Okay, ni to. Kalau cuba lo ngaji tadi, kalau pergi Yesus tu dicima, kami harus iromuri. Tugu, kalau di Yonjili, tu Yonjilu, kalau ini kami cilu macam mana? Tu Yonjilu kami cilu bagaimana? Mati. Hari Yonjilu kami cilu mati. Dikini sudah kalau bu. 예수 고쳐놓은 영지로자 하야가 저러고 평화도 그래서 영지들이고 사랑가 바베 아쿠치마 또 바람이 내서도 내 사와무라 사랑에 이도와 그냥 타이타고 그냥 감 레슨에 세컨나고 바마만 놓나고 저러게 안에 치지 아롱네 사랑가 저러고 내 나니나 Ada apa umat berhubung kusara, tolong abang, kecil sudah coba, anak cari kenal coba. Urang nanya, abdi tahu, abdi tahu orang yang belum tahu. Di depan sudah abdi tahu, nak kenal dia sudah. Urang nanya abdi tahu tak? Digini tiang abdi tahu loh tiang pria. Tiap camat loh tu, Jodoh aci api jodoh ga, camat cium jodoh, syarab, long day long mau, pinjam dosa pinjam ba, tapi ni pinjam dosa ini cakap, pinjam dosa pun naik sahut biro, camat cium jauh mau, galak kita apa lagi ba, ani pinjam dosa
တင်ဟာအပြစ်ရှိမှန်းကိုပေါ်ပြတာစေကံထောက်တဲ့အခါမှာအဲ့စေကံကကျွန်တော်တို့ကိုလုံငါမဖြစ်စေလူမကောင်းမဲ့လူဖြစ်တယ်စေကံဖောက်မဲ့လူဖြစ်တယ်ဆိုရင်အဲ့ဒီအရာကအပြတ်ဥမာကျွန်တော်တို့ဒီမှာဒီအတူငားကြတယ်ဆိုတော့ဆိုဒီမှာအိမ်ရှင်ရှိမယ်အိမ်ရှင်ကတတ်မှတ်လိုက်တယ်ည10 နာရီအနောက်ကျဆုံး10 နာရီအိမ်ပြန်လာရမယ်လို့တတ်မှတ်လိုက်ပြီဆိုရင်တတ်မှတ်တဲ့ထဲနေစားပြီးတော့နောက်ကျတဲ့ခါတိုင်းမှာအပြစ်ရှိတယ်လို့ခံတယ်နောက်ကျဒါပေမဲ့တတ်မှတ်ချက်မရှိရင်အပြစ်ရှိတယ်လို့ခံစားမလားမခံစားဘယ်အချိန်ပြန်လာကိုပြန်လာလို့ရပြီးတော့10 ပါးချလိုက်တဲ့အခါမှာအဲ့ဒီပြီးတော့10 ပါးကမလိုက်ရှောက်နိုင်တဲ့အရာတွေလောက်ကိုအဲ့ဒါပေါ်ပြနောက်ဆုံးတော့ငါကအချစ်အားဖြင့်ဖြောင်းမချင်းတော့မရောက်နိုင်ပါလားငါမှာကေတင်ရှင်လွတ်နေပါလားဆိုတော့သိဖို့ရတယ်အဲ့ဒီပြီးတော့10 ပါးပေးရတယ်နားလည်ပါလို့ပြန်ကောင်းချေးပေးပါဆိုတော့ယောမအခန်းကြီး8အခန်းငယ်33 passage ယောမ8 33ပြပြီလားဒီလိုလိုဖတ်မယ်တိတိတော့ဘုရားသခင်ရွေးကောက်တော်မူလို့သူတို့ကိုအပေတော်တွေအပြစ်တင်မနေဖြောင်းမရာ၌တည်စီတော်သူကဘုရားသခင်ပေလေโอเคဖြောင်းမရာ၌တည်စီတဲ့သူကဘယ်သူလဲဘုရားဖြစ်တယ်ဒီကနေ့သင်ဖြောင်းမတယ်မဖြောင်းမဘူးလို့တတ်မှတ်နိုင်တဲ့ပုဂ္ဂိုလ်တယောက်ပဲရှိတယ်အဲ့ဒီပုဂ္ဂိုလ်ကဖယားတယ်ဒါဆိုကျွန်တော်တို့ယုံကြည်သူတွေတစ်ခါကြရင်လေ့လာခြင်းခံရတယ်အခုတော့ပြောလို့ကိုစွတ်တောင်းနိုင်ရင်စက္ကန့်နိုင်ရင်ပေးကမ်းနိုင်ရင်ကိုလုံနိုင်ရင်ဖြောင်းမခြင်းကိုခံစားတယ်ဒီကနေ့ဖြောင်းမခြင်းဆိုတာလေတင်းရဲ့ခံစားချက်နဲ့အသက်ဆိုင်လို့ဆိုသိစေချင်တယ်တင်းခံစားရဖြစ်စေမခံစားရဖြစ်စေတင်းဒီယေရှုကိုယုံကြည်တော့ကြောင်းတင်းဟာဖြောင်းမတော်သူဖြစ်တယ်ခံစားချက်ဆိုတာပြောင်းလဲလို့ရတယ်ဟုတ်တယ်မလားခုနကတော့ရားပြိုတယ်ပြခန့်ကြမပြိုတော့ခံစားချက်ဆိုတာအမျိုးမျိုးပြောင်းလဲလို့ရတယ်ဆိုတော့အဲ့ဒီခံစားချက်အပေါ်မူတည်ပြီးတော့တင်းရဲ့ယုံကြည်ခြင်းကိုမတည်ဆောက်ပါဘူးတင်းဟာကောင်းမတော်သူဖြစ်တယ်ဆိုတာတင်းကောင်းနိုင်မကောင်းနိုင်လုံနိုင်မလုံနိုင်အဲ့ဒီအချင်းတွေအပေါ်မှာလည်းမတည်ဆောက်ပါဘူးကျွန်တော်တို့ဒီယောမဖတ်တဲ့ခါမှာဘာဖြစ်လဲဆိုတော့ဂျူးလူတွေကလည်းယေရှုကိုယုံကြည်ယုံနဲ့မပြီးဘူးတဲ့အရင်ပြနေချင်းမင်္ဂလာခံယူမှသာလေအဲ့ဒါဘုရားကဖြစ်တယ်အဲ့ဒီအချင်းကိုပဲပြန်ထည့်ချင်တာဂျေဇုတော်အပြင်ထောက်မှတ်ရလို့ရောက်တယ်ယေရှုကိုယုံကြည်ခြင်းအပြင်ထောက်မှတ်တော်သူဖြစ်တယ်ဒါပေမဲ့အဲ့ဒါကိုသူတို့ကလုံးလျားလျားမယုံကြည်ဘူးအချင်းကိုတော့ထဲချင်ကျွန်တော်ခဏခဏကြားဝဲစကားမှာယုံလဲယုံတယ်ခုံလဲခုံဘုရားနဲ့ဖက်ဆက်လို့ချင်ဖြောင်းမှချင်းဆိုတာကျွန်တော်တို့ကဘာမှမလုပ်ဘူးယေရှုကိုယုံကြည်တော်သူအာမင်ခုနဖတ်တဲ့ခိုင်းငယ်30လေးမှာယေရှုကိုယုံကြည်တဲ့အခါမှာအဲ့ဒီယုံကြည်ခြင်းကိုဘုရားကတည်းကဖြောင်းမှတော်သူတို့တည်းကိုမှတ်လိုက်တတ်မှတ်တယ်အာမင်အခုနကျွန်တော်တို့ကပြောခဲ့ကျွန်တော်စင်အောင်တော့အမှတ်40ပဲရအောင်ကြကျွန်တော်တိတ်ကတော့တက်တော့မှကျွန်တော်အကောင်လုံးကျွန်တော်လောက်တာဖြစ်ချင်မှဖြစ်တယ်ဒါပေမဲ့ကျွန်တော်ကိုမြန်မာနိုင်ငံအစိုးရကစင်အောင်လည်းမှတ်ပေးတယ်စင်အောင်ဘလို့ကျွန်တော်ဘာလို့ကျွန်တော်ဘွေရခဲ့တယ်ဘွေမရဘူးလို့ကျွန်တော်ပြောလို့ပြအမှတ်ဒီဘလောက်ရတယ်တဲ့ဆိုရင်မဆိုင်ဘူးအစိုးရရဲ့တတ်မှတ်ခြင်းနဲ့ဆိုင်တာဖြစ်တယ်အာမင်အစိုးရကအမှတ်40ရတယ်ဆိုရင်အောင်တယ်လို့တတ်မှတ်ကျွန်တော်အောင်လို့ဖြစ်
Tamade tu ne kasai. Adam tamma chinsola tu ni akai me. Lâu này mà lâu này nè bỏ bu. Yesu của dùng gì đó tua. Tamma đó tu chini. Amen. Ada anh em mà tamma. Bây giờ khán giả sẽ có anh em tamma lên đó bảo này. Aku tolong apa yang kau boleh, betul ni. Aku tolong apa ikan ni, apa ikan ni. Kalau aku tolong cini kau ni, kamu. Ada jari kalau kena jam ni bar, lah bar. Kalau jangan jam ni tu bar, kan ini sungguh. Jadi ani sah bila saya masuk mulu sungguh. Yang ni baca itu, mai kau bertiap baca. Janganlah. Saya masuk dalam sumber yang mana? Menyabu terlalu. Alah tapi yang cikgu aku menghijui. Beroma tiap kamar dotu, cuma mau. Ada yang cikgu ni kamar dotu lo beroma kenapa? Atau orang tisi cini. Begini tiap yang tahu cini, kamar dotu cini. Betul kan kamar lain ada solo. Sampai yang ada tisi lo tu yang tak cini. Amen. Ada aku betul kamar cini lo ya. Amen. 看见过过来表来，你也看啥情况？你都不知道我干么咯？你要信嘛？我就到我上面了，我干么咯？你也看啥子呢？表光表白里面，俺们起码都看不到危险嘛。那看啥情况？那我搞来就叫这光片，都到嘞，那你适合去看不到都见得到危险的嘛。Amen。那你耶稣会用进去阿弟，那看不到都见得到，干嘛的呀？我危险。 用进度你看，他妈的，我为什么看外面看上去我要为看去？所以比个，人家讲了什么？这些把这个摆昂，摆一样昂，不老嘛看的，要多没说嘞，这起码要，这话的谁看嘞？我多少钱？ ဒါပေမဲ့အဲ့ဒီချိန်မှာကျွန်တော်ဝင်ခံတယ်ယေရှုရဲ့တရားနာချက်တော်ပြီးကျွန်တော်ဒီကျမ်းမာတော့ကျွန်တော်ခံစားချက်ကတော့ပိုက်ရမ်းလာတယ်ပိုက်ရမ်းအောင်တယ်တခါတည်းနဲ့ပိုက်ပေါက်ပွဲမလို့ခံစားဒါပေမဲ့အဲ့ဒီချိန်မှာကျွန်တော်ရဲ့ခံစားချက်ကိုဝင်ခံခြင်းမဟုတ်ဘဲနဲ့တမန်တရားကိုဝင်ခံတာဖြစ်တယ်တမန်တရားကဘာလို့ဆိုတော့ကျွန်တော်ဒီယေရှုရဲ့တရားနာချက်တော်ပြီးကျမ်းမာတော့ဖြစ်တယ်အဲ့ဒါတမန်တရားဒီကနေ့တည့်ရခံစားချက်ကတော့တင်းနေအပြစ်ရှိတော့လို့ဖြစ်တယ်။တင်းနေမထိုက်တာဘူး။ဘာမှလည်းမလုပ်နိုင်ဘူး။မကြိုးစားနိုင်ဘူး။ကျွန်တော်ရဲ့ performance နဲ့မကောင်းဘူး။အဲ့ဒီခံစားချက်တွေကတင်းကိုပြောပါလိမ့်မယ်။တော့တော်လေးတင်းပြောရမယ့်ဝင်ခံရမယ့်ရာကဟုတ်တာပဲလို့ငါဘယ်လိုတော့ကောင်းကြည့်ရမှာလို့ဝင်ခံပါနဲ့။ငါဒီလောလောဆယ်မှာခံစားချက်ကဘယ်လိုပဲပြောပြော။ငါဒီယေရှုကိုယုံကြည်တော့ကြောင့်ငါဒီထောက်မှတ်တော်ဖြစ်တယ်။အဲ့ဒါကကမတရားဖြစ်တယ်။ ကျင့်နိုင်တာမကျင့်နိုင်တာနဲ့မဆိုင်ဘူး။ငါတွေကြောက်မှတ်တော်လို့ဖြစ်တယ်။အာမင်။စာရတာလည်းပြောပါလေ။ခင်ဗျားကြောက်မှတ်တော်လို့ဆို။အရာကားဆိုစာရတိုက်ခိုင်းတဲ့အခါမှာယေရှုကိုလည်းသူ့ရဲ့ဖြစ်ချင်းကိုတိုက်ခိုင်းတာ။ဖယားကားမှန်တယ်ဆိုရင်ဒီကြောက်ရဲ့ဘုံဖြစ်စေ။ တင်ဟာဘုရားတောင်းပန်တယ်ဆိုရင်ဗိမာန်တော်ပေါ်တဲ့ခုံချတာတင်ဟာဘုရားတောင်းပန်တယ်ဆိုတာရလို့ချင်းနေချင်းငါ့ကိုရှိခိုးလိုက်ပါသူ့ရဲ့ဖြစ်ချင်းကိုတိုက်ခိုက်တယ်ဒါပေမဲ့ယေရှုကတက်တည်ပြဆရာအဲ့မှာ There is therefore now no condemnation to them which are in Christ Jesus for them ခရစ်တော်အထက်မှာရှိတော့သူကအပြစ်တင်ခြင်းနဲ့ကင်းလွတ်တယ်တရားခရစ်တော်ထဲ၌ရှိနေသောကြောင့်ခရစ်တော်ကိုယုံကြည်သောကြောင့်အဲ့ဒီအပြစ်တင်ခြင်းနဲ့တင်နဲ့မဆိုင်တော့ဘူးအာမင်အဲ့ဒီ condemnation ဆိုတာက condemn ဖြစ်တယ်ဆိုတာကဘာလို့လဲဘုမခါကြရင်
ช่วยดีอ่ะคอนเทนต์สิเดย์มาเกาเราเราด้วยไอ้เองก็โจนี่เลยมาขายเราเองอ่ะนี่วุฒิไทยวุฒิเราวุฒิสุดเลยปุ๊บปวดอะไรอาชีพผมจังอับจิตตีนสิขายอะไรเราไม่รู้กันว่าอะไรบ้าเลยสุดงานมาไทยจังงานมาเขาพยาชีพยังมึงอะไรมาที่ไหนพยาเขาที่ขันซามึงอะไรมาไทยจังอะไรเรามึงขันซาเช็คอะไรเรามึงโยนสมุนอะไรมาบ้าเลยสุดคอนเทนต์สิลูกจิตตีนสิลูกအမတေးนี่ခရစ်တော်အထဲမှာရှိနေတော့ကြောင့်အဲ့ဒီအဖြစ်တင်ခြင်းတဲ့တင်ဟာကင်းလို့တော်လို့ဖြစ်တယ်။အာမင်။အာမင်။ဒီကနေ့ပြောပြမယ်။ကလေးတွေပဲဖြစ်ဖြစ်ကျောင်းမှာပဲဖြစ်ဖြစ်ဆရာဆရာမတွေရဲ့ခဏခဏအဖြစ်တင်တဲ့ပုံကိုထက်ချင်းမြောက်ချင်းခံတဲ့ပုံကိုပေါ်တော့တိုးတက်တယ်။အဖြစ်တင်ခြင်းမခံတဲ့လူကပုံတိုးတက်တယ်ခါတဲ့ကျွန်တော်ကအင်္ဂလိပ်ဆိုကျွန်တော်ဘောကြတာကလေကလေးလေးပြောက်စကားပြောရင်တော့မှအဲ့ဒီကလေးလေးပြောက်တဲ့တန်းတို့ထိုင်ပြစကားပြောသူတို့စကားပြောနေဘာမှကြောက်စရာမရှိဘူးနေမလုံနိုင်တာမရှိဘူးသူတို့ကပြောကြတယ်ကျွန်တော်မြန်မာကျတော့ရှင်ကျွန်တော်ကလေးလေးမလာနဲ့မစိုးနဲ့ကလေးလေးဆိုကျွန်တော်ကခွဲခြားပြီးဆက်ဆက်အဲ့ဒါမြန်မာပြည်နေကျွန်တော်တို့ဒီထွေလာတွေသိမပြရဘူးမင်းဘာမှဆိုတော့မပြီးတော့ပဲရှိတယ်ဒီရင်ကျန်စားတဲ့နေရာမှာမရှိဘူးအဲ့ဒီကျွန်တော်ယုံကြည်တယ်ငါဟာဖမ်းမတော်သူဖြစ်တယ်ငါဟာအပြစ်တင်ခြင်းနဲ့ကင်းလို့တော်သူဖြစ်တယ်ဖယားသားဖြစ်တယ်ဆိုတော့စိတ်ဓာတ်နဲ့ယုံကြည်ခြင်းနဲ့တင်ကြီးပြင်းလာရင်တနေ့ဖယားကကြည်တော်မူကိုတင်ကပြုတ်မှာဖြစ်တယ်ဆုံးချင်လက်ကိုတည်းနဲ့ပြဖို့ချီးမွမ်းပါတင်းရဲ့ဖြစ်ချင်းကိုပြောပြနေတာဖြစ်ခံစားချက်ကိုဘရောမဝင်မခံနိုင်တဲ့တင်းရဲ့လုံနိုင်ခြင်းမလုံနိုင်ခြင်းဘရောမဝင်မခံနိုင်တဲ့တင်ဝင်ခံရမယ့်အရာတွေငါတွေယေရှုအားဖြင့်ဖြောင့်မတ်တော်သူဖြစ်အဲ့ဒါတင်ဝင်ခံရမှာဖြစ်တယ်ဟာလေလုယာအခုတော့ကျွန်တော်ဒီမှာမှတ်တယ်ဆိုစလို့တတ်မှတ်တယ်ဆိုတာကတတ်မှတ်လို့ရတဲ့ပုံကိုရှိလို့သူကတတ်မှတ်လို့ရတယ်တတ်မှတ်လိုက်ဖြောင့်မတ်တော်သူလို့တတ်မှတ်လိုက်အာမင်တတ်မှတ်တော်ကြောင့်ကျွန်တော်ဇနီးတွေကကျွန်တော်ဖြောင့်မတ်တယ်လို့ရှုံချင်မှယုံတယ်ဒါပေမဲ့ကျွန်တော်ဘုရားရှိခိုးတယ်ဖြောင့်မတ်တယ်ကျွန်တော်မိဘတွေကတော့ဖြောင့်မတ်တော်သူလို့ကျွန်တော်တတ်မှတ်ချင်မှတတ်မှတ်မယ်တော့တော့လေယေရှုကိုယုံကြည်လို့ကျွန်တော်ဒီဖြောင့်မတ်တော်အာမင်โอเคယောမခန်းချင်းလေးပြန်သွားမယ်ယောမလေးခိုင်းရ6နဲ့9ယောမကန်းကြီးလေးခိုင်းနေ6ပုံဟာမေသူ့အတူဘုရားသခင်လေးအချင်းကိုမထောက်ပဲနဲ့ပြီးတော်မူသောဖြောင့်မတ်ခြင်းကိုဆက်တော်မူ၏မင်္ဂလာကိုဒါဝိဒ်သည်ရှင်မ၍ဆိုရင်ကအပြစ်လွတ်ခြင်းနဲ့ယူဆအဖြစ်ကိုဘုံချင်းသောရှောက်တော်သူသည်မင်္ဂလာရှိထာဝရဘုရားအပြစ်တင်တော်မူခြင်းနဲ့လွတ်တော်သူတွေမင်္ဂလာရှိပြောဆိုသည်အာမင်ပြည့်စုံတဲ့လွတ်တော်သူโอเคဒီနေ့ကျွန်တော်တို့မနေ့ကဆရာအာရနေဝအကြောင်းအများကြီးသင်ပေးသွားပြီကျွန်တော်ဒီနေ့ပွားချင်အာရနေဝကပါမျိုးလေအဲဒီဆရာတင်တဲ့သင်္ကန်းဆက်သွားတာပါမျိုးလေနာမထောင်လေမျိုးဘယ်ဟာစကားနာမထောင်ဘူးဘယ်သူစကားနာထောင်လာလဲစကားနာထောင်လဲအဲ့ဒါကျွန်တော်မိမတစ်ပုံမိမယ်အာရနေဝကဘုရား
Saga Namatown at sea, Mayaki, Matsu Poke, any Uyin Dema, Chip Chip. Arane what the Karema to be up to 2 sides for a Sheila. I up to 2 sides for a Biani Satina. Naman of Jiga Satina. That's what you need. Loka Hema Abdi Kiawi Narizura. Arane Ewaka, Ayasa, Sagana, so not to Alu, Tividari. I Abdi Chamba, I need to touch it. Abdi Noricama, the Grandero, Arango, Piatic, and made it, Yamatira, Yaga made away, Aranga, to a Tawi Maju, Puro Pansine, any Bima. Puro pere any main matter. I asked him about it like this. Puro Pelo, Puro Pay, Mamma was a woman. Puro pere any of the Mita, Mima Jala, Chitty, Mima Karina, Resolo, any more. Any more not allowing bottles of Minama, any more jumped it. Now, when you look down the machine, I come out it, I have the king down. About Ocean and go in my comments with him. Ari Abdi Chow, Bari Willa Rezo, changing winner. Means you will change like it. Mui will let change like it. I know we got Chilausi will add to the body. I mean, means you, but we will change the color. We got 2 years, 1 by name at 1 hour. Me more as out. Me more let change like it. I didn't make my daughter, Baba Winner with the payout. Young Java change. Now, who wanted to know Chimari Twitter, a little my Josama than Isaiah? Niji for my soup in Pausi. Don't mess with him. A big do say, and a big jump. It is as a Rudima, the Luyobi, the Miaswing. I could be watching. A big Dazura, Kamna, Kala de Sanko, and you and we never sang. They are a big Dave Mobu, a tea and you and seated at the book. They will let come on, who yet a pig up, a kid does or pull it. I'm your radio signer. I don't really do that today, Yaka. Chama do, not that much in Kayano. A tip for chicken, no do. A tip no chicken, no do. Mingla Shide, Pablo Dawi, Chica Torres. And a tip tema. The Mate Parada. We in the chain of it, Hayane accepted the chain. Arane one in the way in Monochi. Bobo, Maloya, Shiloya. Until the Larikama, Arane one, Hayane accepted Romiano, accepted that one. I know about Coresolo, we in the local. Hayane accepted Monsieur Duriga, we in the level. Hayana, Jala, we in the Hayana accepted Monsieur. Qua của dòng chị của nó khổ với nó, qua của phải ăn bao nó khổ với nó, phải ăn nè, accepted mấy nhà đó cũng là mình nhìn thấy được. Nó cũng là khả năng một tỷ chi, thì cái đó ra rồi, áp chi mình nhau kịp mà. Ara ne wa te wo bya kan sa ko ari apni dusre jab khana ko re ma le da te chin na ne so la lu te re lo ko kha ja ye lu win yin ne te khana ko kin kwa la ko ba ko le so lo lu te re ma chano te wa ke so ro ma te lo chano te wa yin lo ri la yin ma Be Tomale, me, Searo, Kwame, Sakim Power, Kwame, Dumo, Matai, Kwame. Name no, Damo. Name no, Dawa. Can you win in Machine and Tinado today? My young in Chile, but they never regard it. Roma, Canabo, Kizo, the lonely Shira way. The Canabura, Kono, Somi, Donyane, winning Machine and Lodi. So, up to see that job. Hayane came for it, winning there. Canabo Pene, because it takes arming my Shabari, Kana Chile Shabari.
ကောင်းကြီးရဆိုရင်ကျွန်တော်ပြောတတ်ချင်တယ်အဲ့ဒီတင်ယေရှုကိုလက်ခံယုံကြည်တဲ့အခါမှာအဲ့ဒီဖြားနာခြင်းအဲ့ဒီတေခြင်းအဲ့ဒီနာခြင်းအလုံးစုံမှတ်တယ်လွတ်မြောက်တော့ဖြစ်တယ်ဟာလေလုယာလက်ကောက်တည်တဲ့ဖျားရှင်ကိုချီးမွမ်းကြအဲ့ဒါတော့ဝေကုံမင်းနဲ့ဖြားနာခြင်းအရှင်းမြစ်ကပါလေဖြားနာခြင်းအရှင်းမြစ်ကပါလေအပြစ်ချိန်ချင်းရဲ့အရှင်းမြစ်ကပါလေအဲ့ဒီအပြစ်တရားပဲအိုချင်းနာတဲ့တင်ချင်းရဲ့အရှင်းမြစ်ကပါလေအပြစ်တရားပဲအဲ့ဒီအပြစ်ကြောင့်လူကဖယားနဲ့အဆက်တွေတက်တယ်အဲ့ဒီအပြစ်ကြောင့်လူကတင်ရတယ်နားတယ်မြည်ချင်းပင်လင်ချိန်ချင်းခံရတယ်ချိန်ချင်းဂရတိကံတဲ့တုံးထဲမှာစလုံးစရီထဲမှာတိတ်တိုင်လိုက်ချိန်ချင်းခံတော့ဘယ်ချိန်ချင်းခံတော့လို့ဖြစ်အမေအဲ့ဒီနေရာမှာခရစ်တော်ကကိုစားတင်ခံတော့ကြောင်းတရားချိန်ချင်းနဲ့ခင်းလို့ဒါဆိုရင်တင်ကလည်းယေရှုကိုယုံကြည်တဲ့အခါမှာတရားလူဖြစ်တော့ကြောင်းချိန်ချင်းအမှန်ကတင်ထဲမှာဆိုင်တော့တယ်မင်းငါတို့အိမ်မှာချိန်ချင်းရှိတယ်ငါတို့မိသားစုမှာချိန်ချင်းရှိတယ်လို့ဝန်ခံစရာမလိုတော့ဘူးတင်ဝန်ခံရမယ့်ရာကငါရီလူဖြစ်တော့ကြောင်းခရစ်တော်ထဲမှာဖြတ်မှတ်တော်သူဖြစ်တော့ကြောင်းချိန်ချင်းအမှန်ကငါနဲ့မဆိုင်တော့ဘူးခရစ်တော်ကယူဆောင်သွားပြီဟာလေလုယာခရစ်တော်ယူဆောင်သွားပြီအဲ့ဒါယုံကြည်သူတွေမိမိရဲ့ယဉ်ကျေးမှုစကားကိုမပြောပါနဲ့ကျမ်းစကားကိုပြောပါအာမင်ဘုရားအရှင်တယ်လို့လည်းပြောလိုက်သေးတယ်ညကြိုင်ချွတ်တွေပါကောင်းချမ်းလာတယ်အရင်ကြောက်သွားငါတို့မျိုးလေးမှာတရားဆုံးသွားမှထင်တယ်အိမ်မှာချွတ်တွေပါပေါ်ရင်လေခင်ဗျာမျိုးလေးမှာတရားဆုံးသွားမှာမဟုတ်ဘူးခင်ဗျာအိမ်ကညင်ပတ်နေလို့တန်းရှင်းလို့လားအဲ့ဒီမြက်တွေအဲ့ဒီကျွတ်တွေကတည့်ရနာကတ်ကိုဆုံးဖြတ်ပေးတာမဟုတ်ဘူးအဲ့ဒီကျွန်တော်တို့ယဉ်ကျေးမှုစကားပြောဖို့မဟုတ်ဘူးတမန်ကျမ်းစာဝန်ခံဖို့ဖြစ်တယ်အာမင်ငါတို့အိမ်မှာသင်ချင်းရှိတယ်လို့ပြောတယ်လို့ဒါပြောရင်ပြန်ပြောပလိုက်ကားတိုင်းပေါ်မှာချိန်ချင်းခံတဲ့ခရစ်တော်ကြောင့်ဒါရီချိန်ချင်းနဲ့ကင်းလွတ်တော်သူဖြစ်တယ်ပြောလိုက်စမ်းပါနောက်တင်ကထောက်မှတော်သူလို့တင်กว่าကိုဖယားပြောတဲ့အတိုင်းယုံကြည်မှသာလေတင်ဟာအဲ့ဒီဖြောင်းမှချင်းကောင်းချင်းကိုခံစားကျမ်းစာကိုထဲမှာထားကိုကတော့ရှင်ကြည့်မှုနဲ့ပဲကွာမရဘူးလို့ဒီစကားကတော့ပြောမယ်တင်ချာမှတ်ထားနှုတ်ကပတ်တော်ဟာတည့်ရခံယူချက်ဖြစ်လာတဲ့အခါကြာရင်ကြီးမားတဲ့ပြောင်းလဲမှုတွေကြုံတွေ့လာတယ်တော်တော်များများကနှုတ်ကပတ်တော်တော့နှုတ်ကပတ်တော်တော့မဟုတ်ဘူးနှုတ်ကပတ်တော်ကချမ်းသာပြီလို့ပြောဝိခံငါချမ်းသာပြီနှုတ်ကပတ်တော်ချမ်းသာပြီလို့ပြောဝိခံငါချမ်းသာပြီဟာလေလုယာနှုတ်ကပတ်တော်အောင်မြင်ပြီလို့ပြောတဲ့ဝိခံငါအောင်မြင်ပြီဆရာကချမ်းသာပြီလို့ပြောနေတာအိတ်ကထဲမှာလမ်းစိတ်တော့မရှိဘူးငါလည်းမဆိုင်ဘူးလားအဲ့လိုဝိနေဝိမခံနဲ့အဲ့ကထဲမှာရှိတာမရှိတာနဲ့မဆိုင်ဘူးခရစ်တော်ရဲ့စီးရဲခံချမ်းပြီးတင်းနေချမ်းသာတော့ဖြစ်တယ်ချမ်းသာတော့ဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်တင်းရဲ့ခံစားမှုပါတာစကားလေးမပြောနဲ့ယဉ်ကျေးမှုပါတာစကားလေးမပြောနဲ့တင်ပြောတဲ့စကားတွေတမန်ကျမ်းစာကိုပဲဝန်ခံပြီးတော့ယုံကြည်ရမှာဖြစ်တယ်ဟာလေလုယာစရံပြကောင်းတဲ့လူတွေထားတယ်ငါအပြည့်အလုံးစုံလို့ကိုဖြေလို့ရဲ့အနာရောဂါရှိသမျှတို့ကိုလည်းငြိမ်းစေတယ်တောက်စေဆိုတော့အပြည့်လွတ်တယ်ဆိုရင်သင်ဟာအနာရောဂါကိုလည်းလွတ်တော်မူတယ်ရှင်မကိုခန့်တဲ့နေ့ထဲမှာတနေ့ခရစ်တော်ရဲ့ရှိမှာခြိလက်ပေတဲ့လူတယောက်ကိုသူ့တငယ်ချင်းတွေကခေါင်းဝဖောက်ဖို့တော့အောက်ကိုချလိုက်ခရစ်တော်ကသူ့ကိုပါစကားပြောဆိုတော့တင်ရဲ့ဖြစ်တော့ကိုကလွတ်တယ်ဆိုတော့အပြစ်လွတ်ခြင်းကိုကြည့်လို့အဲ့ဒီခါကျရင်ဖယားပုံးတော့ထင်ရှားဖို့တော့ကထားပြီးတော့လမ်းသွားပါလို့ပြောတာမှာအဲ့ဒီပုံးကလမ်းလျှောက်အဲ့ဒီကြောင့်ကျွန်တော်ကဘာကုန်တယ်လဲဆိုတော့နာချင်းတင်ကြတဲ့ဖြားနာချအားလုံးရဲ့အရှင်းမြစ်ကအပြစ်ဖြစ်တယ်အပြစ်လွတ်ခြင်းခံပြီးတဲ့နောက်ပိုင်းမှာကိုချမ်းသာခြင်းရတာဖြစ်တယ်ဟာလေလုယာဒီကနေ့သင်ဝင်ခံရမယ့်ရာကငါဒီ
耶稣啊，你那里进了老多去多张，真亲啊，你来那里要多去的，新年亲啊，你来要老多去的，哈利路亚。那里漂亮亲啊，你来要老多去的，安德鲁的兄弟我一直老去的，哈利路亚。你多来呀，你看，该跟哪讲我讲你了，我干嘛真是个那个多，干嘛真是那个多。Saya bilang juga, dipikir dapat kompal orang, kalau Malaysia lah, jangan bapak orang tu sejarah, jangan aku kiri kau yang ni lah, li business class ni berkuara, kau orang kau ni, bapak tu orang tidak, dan ni cai li yang wei lo, jom cini ni pun dia wak, aku kerana business class ni lah, orang macam, amen. ကျွန်တော်ကစင်ကောင်းလည်းဖြစ်တယ်ဟုတ်တယ်တင်ယုံကြည်တဲ့တင်တဲ့ကြည့်တဲ့စကားလုံးကခဏခဏကြားအဲ့ဒီပြောကြမယ်တင်ဟာဖြောင်းမတော်သူတို့ယုံကြည်မှပြောမှတာလေတင်ရဲ့ပြုတ်မှုတွေကလည်းတောင်းလိုက်လာမှာဖြစ်တယ်ဟာလေလုယာတောင်းလိုက်လာမှာဖြစ်ကျွန်တော်ပြီးခဲ့တဲ့3နှစ်လောက်တော့ဘရောကရောက်ခဲ့တယ်အဲ့မှာကျွန်တော်မျိုးတွေရှိတော့အမျိုးတွေရတယ်နည်းနည်းအရင်တောက်တဲ့လူတွေဘာညာတွေနည်းနည်းတောက်ဆိုင်လို့များတော့ကျွန်တော်ကလည်းမတောက်ပါနဲ့လို့ပြောနေသူတို့တောက်ပါပဲသိတယ်လေကျွန်တော်လည်းကြားပူလာတယ်ရှိတော့အဲ့မှာကျွန်တော်လုံးကပရဝေငါရင်းနဲ့ဘယ်တော့ပြောလဲဆိုတော့အခုချိန်နေစားပြီးတော့အရင်တောက်တာပဲဆေးလေးတောက်တာပဲဖြစ်ဖြစ်မလုပ်ခင်မှာကျေးဇူးတော်ရင်ချီးမွမ်းလိုက်ပါကိုရောပေးတဲ့ချက်အတွက်ကျေးဇူးတင်ကိုရောပေးတဲ့ဆေးလေးအတွက်ကျေးဇူးတင်တယ်ကျွန်တော်လည်းကြားပူလာရှိတော့လက်တွေ့လောက်ခင်းတယ်နည်းနည်းလောက်ကြားရမှာပြီးခဲ့တဲ့ Facebook မှာစာရေးခဲ့တက်တည်ခိုင်းကျွန်တော်တကယ်ပုံမှန်လို့လုပ်တော့အခုလုံးဝအဲ့ဒီငွေစေဝါကလည်းလုံးဝလွတ်မြောက်သွားပြီဟာလေလုယာလုံးဝလွတ်မြောက်သွားပြီအဲ့ဒီပြောချင်တဲ့အရာကဘာဆိုတော့သင်ကချမ်းမချင်းစကားပြောရင်ချမ်းမချင်းချောင်းဝင်ခံရင်ချမ်းမတော့ကိုကြတော့သင်ကစကားပြောသွားလာမှာဖြစ်တယ်ကိုကပြစ်တာမြင်နေတယ်တော့အဲ့ဒီပြစ်သေးမှရှိနေတာမစားတော့ဘုရားမချိုက်တဲ့ຢာတွေလုပ်နေတာမထူးဆန်းတော့ဘူး။ဘာဖြစ်လို့လဲ။စိတ်ဓာတ်ကိုယ်တိုင်ကယုံကြည်ခြင်းကိုယ်တိုင်ကဖြောင့်မတော်သူတို့ကိုမယုံကြည်ဘူး။အားဒီမထိုက်တာ။ငါမကောင်းနိုင်ဘူး။အဲ့ဒီတွေးခေါ်ပဲရှိနေတော့ဘယ်တော့မှဖြောင့်မတော်သူကဲကိုစကားမပြောဘူး။တော့တာ28ခန်းရဲ့တစ်ထဲမှာတော့တာ28ခန်းရဲ့တစ်ထဲမှာဒီလိုရေးထားတယ်။လိုက်တော့ကိုမရှိတော့လေမတရားတော့သူကကြီးတတ်တယ်။ဒါပေမဲ့ဖြောင့်မတ်တော့သူကချင်းသိကြတော့ရဲရဲ။အာမင်။ဆိုတော့သင်ကဖြောင့်မတ်တော့သူကိုယ့်အဖို့ဘုရားကပါတဲ့အတိုင်းရှုံးကြည့်ရင်ဘယ်လိုစိတ်ဓာတ်နဲ့တင်ပိုင်ဆိုင်လာမလဲဆိုတော့ချင်းသိကြတော့စိတ်ဓာတ်တင်ပိုင်ဆိုင်လာမှာဖြစ်တယ်။အခုတော့ချင်းသိကနေကြောင်နေညာပြဿနာတွေညောင်းစေမကူပါလေစေမကြီးဟိုပြဿနာရောက်နေပြဿနာရောက်တယ်ခဏမြင်တော့တယ်ဆိုအဲ့ဒါချင်းသိမဟုတ်ဘူးအဲ့ဒါကြောင်ကလေးတွေဘေးနားလို့ပြောလိုက်ညောင်းမလို့တရားချင်းသိတယ်အာမင်အဲ့ဒါတော့ခါကြရင်ကဲလူရှိမှမရှက်နိုင်ဘူးမလောက်နိုင်ဘူးမတော်ရဲဘူးဆိုတော့ဘာဖြစ်လို့လဲဆိုတော့တင်ကိုယ်တိုင်ကထိုက်ကန်တယ်လို့မခံစားဘူးကြောက်တယ်လို့မခံစားတော့ဘာဖြစ်ဒီတပတ်တော့ဝရှိဘူးဘုမဆောင်မရစေနဲ့ဒီတပတ်တော့ငါမိုးဆောင်တယ်ဘူးနည်းနည်းထိုက်ကန်တယ်လို့မိုးဆောင်ခိုင်းပါဆိုတော့ချင်းနိုင်ဒီတပတ်တော့မဖမ်းမှဘူးပေါ့အဲ့ဒီခံစားရဖြစ်စေမခံစားရဖြစ်စေညီမတာဘုရားကတည်းကဖမ်းမှတော့ကိုတတ်မှလိုက်တာဖြစ်တယ်ဒါဆိုရင်တို့ကတည့်ရခံစားချက်နောက်လိုက်ပါလားလောကပတ်တော်တိုင်းတင်သွားပါဟာလေလုယာအဲ့ဒါဒီတိုင်းလက်တွေ့သက်တာဖြစ်ပါစေအာမင်ပြောလိုက်ပါကောက်ကိုလည်းပြောလိုက်ငါဘုရားသားဖြစ်ငါဖြောင်းမဘုရားသခင်ဖြောင်းမရလိုက်ဒီစီတော့သူဘယ်သူကပြစ်တင်နိုင်ပါလဲဟာလေလုယာယာကုပ်ခန်းကြီး9ထဲမှာခန်းကြီး16ပါအဲ့လို
ခိုင်းရဲ့စကြောထဲမှာမြန်မာလိုတော့ဘယ်လိုရေးလဲဆိုတော့သူတော်ကောင်းဆုတောင်းရဲ့အရှင်ကြီးတော်ပထနာတွေအလုံးတကူပါတယ်မြန်မာလိုတော့သူတော်ကောင်းပါဒါပေမဲ့ဒီနေ့လိုတော့ကြောက်မှတ်တော်သူရဲ့ဆုတောင်းခြင်းအတကူပါတယ်ဒီနေ့ဒီကနေ့ကျွန်တော်တို့ဘာဖြစ်လို့ဆုတောင်းတာတွေမရတာလဲလို့ပြောရင်အများကြီးတကူကယုံကြည်ခြင်းနဲ့ဆုမတောင်းနိုင်ဘူးဘာဖြစ်လို့လဲယုံကြည်နိုင်ဖို့အတွက်စိတ်ချဖို့ရှိဘူး။ဘာမထိုက်တာမလို့ခံစားတယ်။မကောင်းဘူးလို့ခံစားတယ်။ဆုတောင်းရင်တော့မှကိုရောတနာချင်းတနာပါ။ကိုရောပေးချင်တယ်ဆိုရင်ကိုရောသဘောပဲ။တောင်းကြတဲ့ကောင်ယုံကြည်ခြင်းကိုမတွေ့ရဘူး။အဲ့ဒါဆုတောင်းတဲ့အခါမှာငါဖြောင်းမတော့လို့ဖြစ်တယ်။ဖခင်ကဖြစ်တော့ကြောင်းငါတောင်းတဲ့အတိုင်းဖခင်ကပေးမယ်လို့ယုံကြည်လိုက်ပါ။ဟာလေလုယာ။ဖြောင်းမတော့သူနဲ့ဖြောင်းမတော့သူရဲ့အတွေးကိုစကားပြောတာနဲ့ဖြောင်းမတော်သူဟောတဲ့သူရဲ့စကားပြောတာမတူဘူးလို့အဲ့တော့ဒီအထဲမှာရှိတဲ့အရေးချင်းတွေမပေါ်လာဘူးဆိုတော့ကသင်ကကြောက်နေလို့ဖြစ်တယ်။ဘာဖြစ်လို့သင်ကြောက်နေတာလဲဆိုတော့သင်ဟာမကောင်းဘူးမထိုက်တန်ဘူးဆိုတဲ့အပြစ်တင်ခြင်း condemnation တွေကိုရှောင်ကျဉ်တဲ့အခါကျကျွန်တော်တို့ကလူရှိမှတော့မရနိုင်ဘူး။အခု90ရတဲ့သူကနောက်ထပ်အခု90ပြောင်းလို့အခု20ရတော့သူကနောက်ထပ်အခု20သူလုပ်နိုင်တယ်။ဘာသင်25လဲအခု30ရတဲ့တော်ပါလို့ဆိုတော့သခင်ကိုကြောက်တော့ကြောက်ညီကြီးထဲမှာဝတ်ထားတယ်ဒီနေ့အဲ့ဒီကြောက်ရွံ့ခြင်းကလေသင်ကိုဘာမှမလုပ်စေဘူးဒါပေမဲ့အဲ့ဒီကြောက်ရွံ့ခြင်းကတင်လွတ်မြောက်လာရင်အသေးသေးမှာဖျားပေးတဲ့အရာတွေနဲ့တင်လို့ရှားလာတယ်ဖြစ်တယ်ကျွန်တော်ဒါနဲ့တစ်စက်တည်းညနေကျကျွန်တော်ဘာလို့ဝင်ရမှာဆိုတော့ဖျားရဲ့အဝေအကြောင်းကျွန်တော်ဝင်ပါဖြောင်းမတော်သူဘုရားသခင်ကဖြောင်းမတော်သူအနေနဲ့ပဲတတ်မှတ်ထားတာမဟုတ်ဘူးအဲ့ဒီဖြောင်းမတော်သူကိုအမွေမှာပေးတဲ့ဘုရားဖြစ်တယ်ဟာလေလုယာအာဘီယာရဲ့ယုံကြည်ခြင်းဘုရားသခင်ကဖြောင်းမခြင်းကတော့မတ်လိုက်အဲ့ဒါယုံကြည်ခြင်းအားလည်းဖြစ်တယ်အဲ့ဒီတခုလည်းမကောက်ဘူးဘုရားရဲ့တတိတော်ဟာလည်းယုံကြည်ခြင်းနဲ့တည်တာဖြစ်တယ်ဟာလေလုယာယုံကြည်ခြင်းအပြင်အာဘီယာကအသက်တရားတော်ရှိတော်ကြားလဲကြီးတဲ့အခါကျမှကလေးမင်းမှုဆိုတာသူ့အမျိုးသမီးနဲ့မဖြစ်နိုင်တော့ညာလေအာမြန်ကအဲ့ဒီကတိတော်ပေးတဲ့သူဖယားကိုယုံကြည်ခြင်းနဲ့ကိုဆက်ပြီးတော့ဆွေးလာနေတယ်ဖြစ်တယ်ကတိတော်လည်းယုံကြည်ခြင်းအပြင်ဖြစ်တယ်နေရာမှာပြောမယ်ဆိုရင်အချင်းအပြင်မဟုတ်ဘူးတိုးစားလို့မဟုတ်ဘူးလုံနိုင်လို့မဟုတ်ဘူးဒါနဲ့ဖယားသခင်ရဲ့ကတိတော်ကိုသင်ယုံကြည်တဲ့အခါမှာယုံကြည်တဲ့အတိုင်းသင်ရှင်းသိနိုင်မှာဖြစ်တယ်ဟာလေလုယာ right believing man cannot ယုံကြည်ခြင်းကဘာဖြစ်စေလဲဆိုတော့ right behavior man cannot အပြုတ်မှုကိုဖြစ်စေတယ်။တင်းရတွေးကိုမှန်ကန်တဲ့အခါမှာယုံကြည်မှုမှန်ကန်တဲ့အခါမှာတင်းရအပြုတ်မှုကလိုက်ရမှာဖြစ်တယ်။အဲ့ဒီအပြုတ်မှုတွေအားလုံးရဲ့အမြင့်ကနေပြီးကျွန်တော်တို့ကခံတင်ဖို့လိုတယ်။ငါဘာပြုတ်ဒီစကားပြောတာလဲ။အချို့ရပြောလိုက်သေးတယ်။ငါကပါဇက်တာနော်ကျမ်းတာအလုံးကားတော့ရန်လို့တယ်မယုံဘူး။ကျမ်းစာပြောတယ်လူတွေမိမိနှုတ်ထဲမှာနှလုံးသားထဲမှာရှိတဲ့တိုင်ပါဖြစ်လေနှုတ်မတတ်တယ်ကျမ်းစာကတော့နှလုံးသားထဲမှာရှိတဲ့တိုင်ပြောတယ်ဒါဆိုစဉ်းစားမယ်ငါဘာဖြစ်လို့တချို့ဆိုရင်တော့တချို့ကလေးတွေငယ်ငယ်လေးပဲရှိသေးတယ်ဆဲတာတော်တာမမီးတယ်ပတ်လက်ကိုဆဲလို့ရတယ်ဘာဖြစ်လို့လဲဆိုတော့သူတွေခဏခဏဆဲခံရတဲ့ပတ်ဝန်းကျင်မှာကြီးပြင်းလို့အဲ့တော့အရှင်းကြီးကြည့်ရမယ်ငါဘာဖြစ်လို့သူများကိုဆဲနေရတာလဲဘာဖြစ်လို့ဒါတွေတွေးခေါ်နေရတာလဲဒါတွေအားလုံးရဲ့အရှင်းကြီးကဘာလို့ဆိုကျွန်တော်တို့ရဲ့တဲထဲမှာရှိယုံကြည်ခြင်းခံယူချက်တရားနောကပတ်တော်တိုင်းယုံကြည်ဝင်ခံတဲ့ခါသင်ဝင်ခံတဲ့အတိုင်းသင်ရဲ့အတွေးခေါ်တွေတောင်းလိုက်လာမှာဖြစ်တယ်ဟာလေလုယာအဲ့ဒီတွေးခေါ်အားတွေတစ်ဆင့်အပြုတ်ကိုတွေတောင်းလိုက်လာမှာဖြစ်တယ်ဟာလေလုယာစာရအခန်းကြီး1ထဲမှာတရားတော်တို့ပြီးတဲ့တို့ချင်းတို့အလိုက်လူဆိုလို့ရလမ်းတွေမရက်မနေမထီမဲ့နဲ့ပြုလို့တော့စီဝင်နိုင်မထိုင်ခေါရပြည့်တရားတော်ကိုစင်ကြအောင်ပြီးတော့သူဟာမင်္ဂလာရှိတယ်။ဒီကမပြတ်စင်ကြအောင်ပြီးတော့မင်္ဂလာရှိတယ်။ဟုတ်။ဒါကြရင်ကျွန်တော်တို့ကအပြေကအရာတို့စူးစားတယ်။ဒီမှာခုနကလက်ခါရှိပြီနော်။ကိုယ်ကတော့ဆိုတော့တော့ပေါက်ခွဲတော့မှာ။ပေါက်ခွဲနေဆိုရင်ပုံမှန်တက်ဆန်ပို့ဆိုးမှာ
अब जिनका चूसान सिम माने कुल चिंतुला लूटिया होते कुल लो कुल मानो मती अरा सिम माने कुल चिंतु सिम माने नित्ता का बारे लूटिया होगा चिंती ने लोग इनका चिंता ना वो खानसारा वो दामे ते अनामा जाऊला रे तू इनका अरे नित्ता वो खानसारी नित्ता चलो खानसारी हालेलुया ते अनामा सीधे तू इनका अरे कुल चलो खानसारी ते अनामा लोरी मनी चिंबो सुराले तुम यहाँ बातें मत ले कन्या भांति रे पवन चिंबो दुमा बखाने लोग के देते हैं अनोरे कहीं वे प्योरा हो तो आती नहीं मार मैं योग चीज़ सिखाई वे प्योरा तो आती नहीं मार अब ये ना आम यार सिखाई तो आती नहीं मार यानी ते यहाँ छापा दो तो सुरो नो कप्पा दो ना कोई काम दो सुराई योग चीज़ सिखाई प्योरा ही में अच्छी चीज़ तू इन्हें खा जाए तेनों बाबू भी अच्छी चीज़ तू इन्हें खा जाए योग चीज़ें सिखाने नो से लाइबा और वे योग चीज़ें मात को पाऊँगे और वे मेरा भैया का तीन पे पौधे नो का पर उठाऊँ चीज़ें हालेलुया आने से को ठोक जा सकते तू तेरे लोरी का बारे सुनो आने से को अच्छे लोग की तिलो बाबा मनो ले तोड़े वो तू तेरे लोरी का आधा से को टी सब लोग अच्छे ने मापी तो ये आने से कुत्ती ने दूरी का तू तेरे दूरी हालेलुया आने चलो आने से कुबे फोकस लो बे बलूना मपी नहीं चलो अबू लोग सोच कासा रोगा ये मापी माँ ओ एक सोरे एक साथ बोलो तोड़ी कोई मत लो लो चलो वो सासों थोपू ताऊ इन बेरे सापे ने पता नहीं चलो ये नियाले मोबू चलो वो इन दाले मोबू लोले मलोटा सासों तो मेरे दांत तो रखने नहीं तो जावी तो सावा मत करना दे असीं वे लोग ने खा डाइमा चलो चाव लिया सोए लिया सासों के साथ पाले नो बलूना मत क्यों लो नहीं चलो क्यों चली जाता है आने ने नहीं है सो तू नहीं माशी चलो ना मार चलो आने ने शी यामें चलो आने ने नहीं आमा चलो नी मीलो मेरी आने से आपको जासुइन चलो डाउन में कोई नहीं जासुइन भैया चलो आधा छः पेरे नहीं आमा नहीं तावी चलो आज चलो तो चला हालेलुया ना पाइन भैया चलो तुम दिन पेला ले अरे आने नहीं आमा पेले नहीं को करने से देखने को कौन तो ये तको तीरा ले करना आने छः पेरे चलो तो आज ही छः चला हालेलुया फिर चलो क्यों ना रे यार आलों के गुरु ने क्या छोड़े Pihak, cuma dotu, pihak kami utama lagi. Kansan cekele masai, luri pilih kamat cile mobu, tayu siaga, jenis cipay lo le mobu, tumiya kamat lo le mobu, pihak kaki ga, tini Yesus ko yung ciroja, pihak kaki ko, cuma dotu, malai kecil, haleluya, tamat lagi. Soalnya siapa mau mati, nalo kecil, siapa bayar lah. ये नोआ चेन्नई में जो लोग ये सियाही जाऊँ तो या हाथा या तो पूरी अंजीरो को ले सुनो अरे उस बात क्या हो रही है अरे तू तो ये चीज़ ना उड़ाओ तू तो ये चीज़ निकाले अयाशी की पूरी तू आपको ना अरे उड़ा क्या हो रही है ये चीज़ ये सेरा पावला बेरुआ पावला ले लो तो ये सही सुधार सुबह चीज़ हालेलुया लेकिन कई मारो तो मुझे बात इतना नुनुरी तोड़े माँ अयाश खाना में डालो बीमोई निकाय अरे मौसी उपेरा खाने चीवा मुझे को लोग खाने कई मामा को ठाउने चीज़ें दूँगा जामा वे लोग दूँगा इतना नुनुरी का जोने दूँगा चीज़ें दूँगा जामा मैं जोने दूँगा जामा बच्ची दूँगा जामा सेयारी का हमारे लिए दिया हुआ इतना तो ये तो होता है कच्चू लच्ची चिन्ना तो वो बोले तंगे जिन्हें का अय्या सिद्रा म्यारो तंगे जिन्हें ले बिल्कुल ले बिल्कुल है ना तो बच्चा मार बोले ये जो बच्चे लोग ना जहाँ खाने तोड़े माँ मौसी का तोड़े माँ अरे मुझे को जहाँ खाते के लोग तारों जब चिन्ह यार अरे यीशु को चीरों तो शों चीरों तो का जब चिन्ह सामने अगर नहीं चलो वही में कहीं आ भैया चंबल तो लोग मखान साव योगी चिमारे तो आने ने लोग खाना नहीं ले यार अको चौ में सुई
ဘာဖြစ်လို့လဲတော့မေးသင်ဟာယေရှုကိုမကြည့်တော့ဘဲနဲ့ကိုယ့်ဟာကိုကြည့်နေတယ်ကိုယ့်ရဲ့ပြုတ်ပုံကိုကြည့်နေလို့ဖြစ်တယ်အဲ့ဒီယေရှုကိုကြည့်ကြတော့ဟာလေလုယာဟေဘရကန်တဲ့ဆန်နဲ့ထဲမှာရေးထားတယ်ဒီနေ့ထဲမှာယုံကြည်ခြင်းကိုစောင့်စီ၍ဆိုရင်စေတော်မလို့ယေရှုကိုစေစေကြည်ကြပါမယ်လေနေ့ကျွန်တော်တို့ကပန်းလုံးနိုင်အော်အဆုံးနဲ့တင်းတဲ့တော်တွေဖြစ်တယ်ကျွန်တော်တို့ကြည်ရမယ့်ပုံကိုယေရှုပဲဖြစ်တယ်ဟာလေလုယာသင်လောက်နိုင်တယ်ဆိုရင်ကျေးဇူးတော်ချီးမွမ်းပါအော်ကိုတော့ကျေးဇူးတော်ကြောင့်ဖြစ်တယ်ဟာလေလုယာမလောက်နိုင်ခဲ့ဘူးဆိုရင်လည်းအားငယ်စားမလို့ဘူးယေရှုကြောင့်ကထမတော်တို့ဝင်ခံလိုက်ပါအဲ့ဒီလိုယုံကြည်ခြင်းနဲ့တွိုင်းတွဲနဲ့တဏှိကြဖယားရဲ့အသုံးပြုတော်မူဖြစ်လာမယ်ဟာလေလုယာကိုယ့်ကိုထမတော်သူလို့မယုံကြည်မချစ်ခံယူမခံယူမချစ်တင်တယ်တော့မှမတူတယ်ဒီနေ့ဆက်ဆက်ပြောတော့ကောင်းကင်ရောက်လိုက်ရဲသွားလိုက်တဲ့လမ်းစိတ်တော်ပုံသွားတယ်ယုံကြည်သူတွေကြားထဲမှာခါကြတော့ကောင်းကင်ရောက်လို့ခံစားနော်တခါရဲနဲ့တော့ဒီပုံမှာပြန်လာတယ်လို့ခံစားတခါကျရင်ငရဲတော့အောက်ထက်ငရဲဟိုအစိုးအောက်ဆုံးမှာတော့ရောက်လို့ခံစားချက်အကြောင်းကိုမပြောပါနဲ့ခံစားချက်ကိုမဝေခံပါနဲ့သင်ရဲ့ဖြစ်ချင်းဖြစ်တဲ့နှုတ်ကပတ်တော်ဝင်ခံပါအားပြောင်းရင်အချစ်အားဖြင့်ဖြောင်းမရလို့ရောက်တာမဟုတ်ဘူးအားပြောင်းလဲစုံတယ်လို့မဟုတ်ပါဘူးဒါပေမဲ့သူ့ရဲ့ယုံကြည်ခြင်းကိုဖခင်ကဖြောင်းမချခဲ့တယ်မှတ်တယ်အဲ့ဒီကျမ်းစာဖတ်ပါခဏခဏမှတ်တယ်ဆိုခဏပါမှတ်တယ်တတ်မှတ်တယ်ဆိုကြရင်ကစုံနေတာမစုံနေတာနဲ့မဆက်ဘူးတတ်မှတ်တဲ့ပုံကိုလေးဆိုင်တယ်သင်ကောင်းတာမကောင်းတာအဲ့ဒါတွေလည်းမချီနဲ့မရည်တွဲနဲ့သင်ကိုတတ်မှတ်တဲ့ဖြောင်းမရတဲ့တည်စီတဲ့အဲ့ဒီဘုရားကိုချီးမွမ်းလိုက်ပါဟာလေလုယာနောက်ဆုံးနေ့ကျွန်တော်အားပေးချင်ဒီကခုမှစား၍သင်ဟာယေရှုကိုယုံကြည်ခြင်းအပြင်ဖြောင်းမတော်သူတတ်မှတ်ခြင်းခံတယ်ဆိုတော့အပြစ်တင်စရာတွေခံစားချက်တွေဝင်လာတဲ့အခါတိုင်းမှာအဲ့ဒါကိုအစာမကြွေးပါနဲ့ထပ်ပြီးတော့မတွေးပါနဲ့နှုတ်ကပတ်တော်ဝင်ခံပါငါဒီယေရှုအပြင်ပြမတော်ကိုဖြစ်တယ်နာကျင်မှုတွေရောက်လာတဲ့အခါမှာဝင်ခံလိုက်ပါဒီနာကျင်ခြင်းငါနဲ့မဆိုင်ဘူးငါအပြစ်လွတ်တော်ကိုဖြစ်တယ်အကြောင်းငါဒီချမ်းသာတော်ကိုဖြစ်တယ်ဟာလေလုယာဝင်ခံလိုက်တခါကျခံစားခြင်းကတော့အပြစ်ရှိတယ်လို့ခံစားမှာပဲဘုရားစကားနဲ့ခံစားမှာပဲအဲ့ဒီခါကျရင်ငါဒီယေရှုရဲ့အသွေးတော်အပြင်ဖြစ်လွတ်တော်ကိုဖြစ်တယ်ဟာလေလုယာယေရှုကိုကြည့်လို့ဝင်ခံပါကျွန်တော်အာမခံပြီးတော့ပြောရဲတင်းရဲ့ယုံကြည်ချက်မှန်ကန်လာရင်တင်းရဲ့အပြုတ်မှုတွေကတောင်းလိုက်လာမှာဖြစ်တယ်ဟာလေလုယာအတဲထဲမှာဘုရားကထားထားတဲ့အရာတွေတခုပြီးတခုအကောင့်တွေပေါ်တယ်ပြီးတောင်းနေပြီတင်းဟာအချင်းအပြင်လောကပေးတဲ့ဖြောင်းမခြင်းကိုရတာပေါ့ယုံကြည်ခြင်းအပြင်ဖြောင်းမခြင်းကိုရတာပေါ့ဖြောင်းမခြင်းနဲ့တတ်မှတ်တော့သူကဘုရားသခင်ဖြစ်တယ်အပြစ်တင်ခြင်းနဲ့ကင်းလို့ဟာလေလုယာခုနပြောတဲ့ယာကုပ်ထဲမှာတော့တွေ့ထားတယ်စာတန်ဟောက်တော့ချင်သိကဲတော့လာတယ်ငါရဲ့ဘယ်တော့မြင်ရမလဲဟောက်တော့ချင်သိကဲတော့ဆိုတာဟုတ်ကလားမဟုတ်ဘူးလားကဲတော့ဆိုတာဟုတ်ကလားမဟုတ်ဘူးလားမဟုတ်ဘူးဒီစာတန်ကိုပြောလိုက်ခင်ဗျားတို့ချင်တဲ့ရောက်ဆောင်ပြောလာတယ်တကယ်ချင်တဲ့စိတ်ကိုတွေ့ကြလားဆိုတော့အဲ့ဒီစာခင်ဗျားမောင်းလို့လိုက်ဟာလေလုယာအာမင်ငါမအရှုရအလို့ချင်တဲ့လို့တရားဝင်ရမှာဖြစ်တယ်အာမင်တရားချင်သိဖြစ်တယ်မတရားတော့သူတွေကလိုက်တော့လို့မရှိတော့လေသူတို့ကကြောက်တော့ပြင်းတယ်ဒါပေမဲ့ဖြောင်းမှတော့ချင်သိကြလို့ရည်နေဖြောင်းမှတော့သူရဲ့ဆုတောင်းခြင်းတကောပါဟာလေလုယာဟိုအရင်တော့ခရိယာတွေကိုညင်းဆဲတဲ့အင်္ဂလန်နိုင်ငံမှာဘယင်မတစ်ပါးပေါ်လာတယ်ဘယင်မမဲလို့ဖြစ်အဲ့ချိန်တော့ဘုရားခင်ကသူ့လူတယောက်ကိုဘုရားခင်ကအဲ့ဒီမှာပေါ်စီတယ်အဲ့ဒီပုဂ္ဂိုလ်ရဲ့နာမည်ကလည်းကျော်တော့တယ်ဆိုတော့အဲ့ဒီဘယင်မဘာပြောလဲဆိုတော့ငါမှရှိတဲ့စစ်တပ်အင်အားအလုံးအရင်တက်ကျွန်တော်တယောက်ဆုတောင်းပါဦးတာကြောင့်တိုင်းနိုင်ငံတစ်ခုလုံးရဲ့အင်အားထက်ချမ်းသာတော်သူတွေဆုတောင်းခြင်းဟာတာလေးတကိုးခြင်းတာဖြစ်တယ်ဒီနေ့ပြောပြမယ်တင်ပဲချင်းမှာတကိုးပါလဲဆိုတော့ဘုရားချမ်းသာတော်သူလို့ဆိုတော့ယုံကြည်ဝင်ခံပြီးတော့တကယ်ဒုထောက်ပြီးဆုတောင်းလာတဲ့ချိန်ဒီအမှန်တမ်းတကိုးရှိလို့ပေါ့ဟာလေလုယာကိုရောကျွန်တော်ပြစ်သားဖြစ်တယ်အဲ့ဒါမှလည်းဆုတောင်းတယ်ဖယားရှိပါလေသူလောက်ခဲ့ပြသားရတယ်ကိုမလောက်တယ်လို့ခဏမပြောနဲ့ဖယားကတည်းကတမ်းမှာခံမတော့ခ
ခင်ဗျာပြရှိလိုက်ကိုတော့ကျွန်တော်ပြစ်သားပါဘုရားဝန်တာမယ်ထင်လားဝန်မတာဘူးတားတော့ပေးခဲ့တာတပါးကြီးတော့တားတော့သူဆွလွတ်ခဲ့တာဒီကနေ့စကလုံးကြီးနဲ့ကျွေနဲ့ဘုရားမော်မော်ပဲအပြစ်သားဖြစ်တယ်ကိုတော့ကျွန်တော်မထိုက်တာမလုံနိုင်ဘူးမြန်မာရင်ချင်းမလို့လာမတော့နဲ့ချင်းရင်ချင်းမလို့လာမတော့နဲ့ဟာကျွန်တော်ချင်းတော့ပြောနေချင်ပါလေဆိုတော့ဒီကောင်းလားလို့ပြောင်းပြောင်းမင်းဒီကောင်းတယ်လို့ပြောအေးရပေါ်လေးတဲ့ဆိုပြောမှမရှိပါဘူးမလေးပြောစရာလားဟုတ်တယ်မလားဒီကောင်းလားလို့ပြောရင်ဒီကောင်းတယ်ဟာလေဗျာအဲ့ဒါပဲလေဘုရားရှိခိုးတယ်အဲ့ဒီဘယ်လိုတိုင်းသွားဆုတောင်းရင်လည်းယုံကြည်ခြင်းနဲ့ဆုတောင်းဟာလေဗျာကိုတော့ပြည့်နေတော့ယုံကြည်တယ်အလိုတော့တိုင်းပြည့်စရာဆုတောင်းလိုက်ပါဘုရားအဟောတဲ့တူပြည့်စင်ပေးပါဖြစ်တယ်အားလုံးမတက်ကြရဟာလေတို့ဝရှိပြည့်တော့ပြောချင်ဒီကနေ့သင်တို့ဘတ်တော်ချားခဲ့တို့ဘတ်တော်ချားခဲ့တို့ဘောလို့တင်ချားခဲ့တို့ဘတ်တော်ကပြောတယ်သင်ဟာယေရှုကိုယုံကြည်သောကြောင့်ထာဝရတော်တို့ဘတ်တော်တင်ထားပါတယ်အဲ့ဒါကိုယုံကြည်ပါLove
ကျမ်းမာဖြစ်တော်နေတဲ့လူ